ဖေဖော်ဝါရီလ4ရက် Channel News Asia သတင်းမှာမြန်မာနဲ့နေဆက်ချင်းထိစပ်နေတဲ့ထိုင်းနိုင်ငံဘက်ခြမ်းကမြို့တွေရွာတွေအတွင်းမြန်မာဘက်ကစစ်ရေးပဋိပက္ခတွေကျုံဝင်လာနေတဲ့အတွက်အဲ့ဒီအကြမ်းဖက်ပဋိပက္ခတွေဟာမိမိတို့နဲ့ပတ်သက်မှုမရှိကြောင်းထိုင်းနိုင်ငံအစိုးရကပြောဆိုလိုက်တဲ့သတင်းတစ်ပုဒ်ဖော်ပြခဲ့ပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်စစ်တပ်ကအကြမ်းဖက်အာဏာသိမ်းခဲ့ပြီးတဲ့နောက်နေဆက်ချင်းထိစပ်နေကြတဲ့အိန္ဒိယနိုင်ငံတွေကြားမှာပြည်ပခတ်တွေပေါ်ပေါက်လာခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့2022ခုနှစ်ဇွန်လထိုင်းမြန်မာနယ်စပ်ထိုင်းဘက်ချမ်းကဝေါ်လီအမည်ရှိကြေးရွာငယ်လေးတစ်ရွာရဲ့စာတင်ကြောင်းတစ်ကြောင်းစီကိုချက်တိုက်နေခြင်းတစည်းရောက်ရှိလာခဲ့တဲ့အတွက်ဒေသခံအားလုံးထိတ်လန့်သွားခဲ့ကြပါတယ်ဝေါ်လီရွာသူရွာသားတွေအလုံးစုံကြောင်းနဲ့အော်ဟစ်နေကြစဉ်မှာမြန်မာဘက်ချမ်းကဒေသခံတွေလည်းနယ်စပ်ကိုဖျက်ချော်ပြီးထိုင်းနိုင်ငံတွင်းကိုထွက်ပြေးဝင်ရောက်သွားခဲ့ကြပါတယ်စာတင်ကြောင်းတွေမှာရှိနေကြတဲ့ကျောင်းသူကျောင်းသားတွေကိုလည်းဘုန်းခိုခြင်းလူစီကိုရွှေပြောင်းပေးကြရပါတယ်။အဲ့ဒီကြက်တိုက်လေးရင်တွေဟာမြန်မာစစ်တပ်ပိုင်းတွေဖြစ်ပြီးတိုင်းရင်းသားလူမျိုးစုနဲ့တကိုင်အဖွဲ့တွေရဲ့တပ်စခန်းတွေကိုတိုက်ခိုက်နေကြတာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုတွေဟာ2021ခုနှစ်စစ်တပ်ကနောက်ဆုံးအာဏာသိမ်းခဲ့ချိန်ကစလို့နိုင်ငံတော်အကြမ်းဖက်မှုအချိန်မြင့်တက်လာခဲ့တာလည်းဖြစ်ပါတယ်။ထိုင်းနဲ့မြန်မာနှစ်နိုင်ငံနယ်စပ်တစ်ဖက်တစ်ချက်စီမှာစိုးရိမ်ထိတ်လန့်မှုတွေမြင့်တက်လာနေသလိုမြန်မာစစ်တပ်ဘက်ကချက်တိုက်လေရင်ထိုင်းနိုင်ငံရဲ့လေပိုင်တွေအတွင်းကိုဝင်ရောက်သွားခဲ့တာကြောင့်ထိုင်းလေတပ်ကတိုက်လေရင်နှစ်စီးအရေးပေါ်ပြန်တက်ခဲ့ရပါတယ်။အဲ့ဒီနေ့ကတိုက်လေရင်တစ်စီးတည်းကိုတောင်းကလေးတွေအတော်ပဲကြောက်ရွံ့ခဲ့ကြတာလေရင်ကလည်းအတော်ကိုနှိမ့်နှိမ့်ပြောင်းသွားခဲ့တာဖြစ်တဲ့အတွက်ကြောင့်ပုံပြီးဆိုးတာပေါ့လို့ဝေါ်လီကြီးရွာကြီးကပြောပါတယ်။ဒါအပြင်မြန်မာနိုင်ငံတို့ရဲ့မတည်ငြိမ်မှုကမြန်မာစစ်တပ်ကိုထိုင်းနိုင်ငံရဲ့လေပိုင်တွေအတွင်းသုံးချိန်တိုင်တိုင်ကျူးကျော်ခဲ့တဲ့အထိဖြစ်သွားစေခဲ့တာလူတိုင်းအတွက်မယုံနိုင်စရာစိုးရိမ်စရာဖြစ်ရကြောင်းမြန်မာနိုင်ငံကချက်တိုက်လေရင်ဟာပထမနှစ်ကြိမ်သူတို့ရဲ့ခေါင်းပေါ်ကနေပြီးတော့ဖြတ်ပြန်သွားခဲ့ပြီးတတိယအကြိမ်မှာပြစ်ခတ်မှုရှိခဲ့ကြောင်းလည်းကြေးရွာအကြီးကြီးတွေကပြောပါတယ်ထိုင်းနိုင်ငံဝန်ကြီးချုပ်ပရာယော့ချန်ဝူချာကတော့မြန်မာချက်တိုက်လေရင်ဖြစ်ရကိုအရေးမကြီးတဲ့ကိစ္စအဖြစ်မြန်မာဆန်ဆန်ဖြစ်ရှင်းပြီးဖြစ်တဲ့အကြောင်းထိုင်းနိုင်ငံလေပိုင်တွေအတွင်းမရည်ရွယ်ပဲဝင်ရောက်ခင်းပြီးတဲ့ကိစ္စကိုမြန်မာဘက်ကဝန်ခံပြောဆိုခဲ့ပြီးထိုင်းနိုင်ငံဆက်ဆံကြီးလည်းဆက်လက်ကောင်းမှုနေပါကြောင်းထိုင်းဝန်ကြီးချုပ်ပရာယော့ချန်ဝူချာကပြောဆိုပါတယ်။ဝေါ်လီကြီးရွာဟာထိုင်းနိုင်ငံတက်ခရိုင်အနောက်ပိုင်းမှာရှိပြီးဘန်ကောက်ကနေကားနဲ့သွားရင်6နာရီဝန်းကျင်အကွာမှာရှိပါတယ်။ကြီးရွာလူဦးရေ900နီးပါးရှိပြီးမြန်မာနိုင်ငံနေဆက်နယ်လည်းနီးပါတယ်။ COVID-19 ကူးစက်မှုမတိုင်ခင်ကနှစ်ဖက်ကြွားသူကြွားသားတွေအယောင်အဝယ်ပြုရနေရဖြစ်ခဲ့ပေမဲ့ကူးစက်မှုတွေစတင်ချိန်ကတည်းကထိုင်းနိုင်ငံကသူ့ရဲ့နေဆက်ကိုတရားဝင်ပိတ်လိုက်ပါတယ်။ဒါပေမဲ့နေဆက်ကိုအုတ်တတိုင်းတွေတောင်စုကျိုးတွေကာယမထားတဲ့အတွက်ကုံသွယ်မှုနဲ့လူချင်းချင်းတွတ်ဆုံမှုနေဆက်ဟာပွင့်မြတ်ပွင့်နေစေပဲဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းအပြီးမှာတော့ထိုင်းနိုင်ငံဘက်မှာနေထိုင်တဲ့သူတွေအနည်းကစောင့်ကြည့်ခံနေရတာလည်းဖြစ်ပါတယ်ဒါအပြင်နေဆက်တက်လျှောက်ပေါ်ပေါက်လာတဲ့စိုးရိမ်ပေါ်ရအခြေအနေတွေကလည်းတိုးတက်မြင့်မားလာခဲ့ပါတယ်နိုင်ငံမှာမတည်ငြိမ်မှုတွေစတင်လာခဲ့ကြတဲ့ကတနတ်တန်တွေမကြခဏကြားနေရပြီးအခြေအနေတွေတိုးတက်ကောင်းမွန်လာလိမ့်မယ်လို့မြန်မာနိုင်ငံရှိပဲလေဖြစ်နေကြောင်းလဲသတင်းမှာဖော်ပြပါတယ်ဖေဖော်ဝါရီလ4ရက်အန္တရာယ်နျူးစ်သတင်းမှာမြန်မာနိုင်ငံရဲ့အကြတဲ့ဖြည့်ရှင်ရေးမှာအာဆီယံရဲ့ညီညွတ်မှုရေးကြီးတဲ့အကြောင်းအင်ဒိုနီးရှားနိုင်ငံကအလေးပေးပြောဆိုခဲ့တဲ့ဆိုတဲ့သုံးသပ်ချက်ဆောင်းပါးတစ်စောင်းဖော်ပြခဲ့ပါတယ်မြန်မာနိုင်ငံရဲ့အကြတဲ့ကိုဖြည့်ရှင်နိုင်ရေးအတွက်အချက်၅ချက်ပါအာဆီယံသဘောတူညီချက်ကိုတညီတညွတ်အကောင့်ထည့်ဖို့ဆိုတဲ့အာဆီယံနိုင်ငံတွေရဲ့အနေအထားကိုအင်ဒိုနီးရှားနိုင်ငံကအခိုင်အမာအတည်ပြုခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံသားယဝင်ကြီးရက်နိုမဆူရီကလည်းအဲ့ဒီအချက်ကိုသတင်းစာရှင်းလင်းပွဲမှာစနေနေ့ကပြောဆိုခဲ့တာပါ။ဒါအပြင်မြန်မာနိုင်ငံအကြီးအကဲပတ်သက်ပြီးအချက်၅ချက်ပါအာဆီယံသဘောတူညီချက်အကောင့်ထည့်ဖော်ရေးချဉ်းကပ်မှုအပေါ်အာဆီယံနိုင်ငံသားယဝင်ကြီးတွေထပ်မံအတည်ပြုခဲ့ကြကြောင်းမြန်မာနိုင်ငံကိစ္စမှာအာဆီယံအနေနဲ့တတန်းနဲ့မထွက်တာဟာအဖွဲ့ဝင်နိုင်ငံတွေအနေနဲ့မတူကွဲပြားတဲ့သဘောထားအမြင်တွေရှိနေကြတဲ့အတွက်ဖြစ်ကြောင်းဒေသတွင်းစင်ခေါ်ချက်တွေနဲ့ပတ်သက်ပြီးထုတ်ပြန်တဲ့နေရာမှာလည်းအာဆီယံရဲ့ဆွမ်းဆောင်ကြီးနဲ့ယုံကြည်ရမှုကတန်တရာတွေကိုဖျက်ဆီးနိုင်မှာဖြစ်ကြောင်းလည်းပြောပါတယ်။ဒါပေမဲ့အင်ဒိုနီးရှားနိုင်ငံသားချင်းဝင်ကြီးမဆူဒီကတော့မြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးအာဆီယံမှာဘုံသဘောချင်းကပ်မှုနဲ့သဘောထားအမြင်ရှိတဲ့အကြောင်းဒါဟာအာဆီယံဖွဲ့ဝင်နိုင်ငံတွေရဲ့အကောင်မောင်းတဲ့ညီညွတ်မှုနဲ့အချက်၅ချက်ပါအာဆီယံဘုံသဘောတူညီချက်ကိုအကောင့်ထည့်ဖော်ပြကြမှာဖြစ်တဲ့အကြောင်းလည်းအင်ဒိုနီးရှားနိုင်ငံသားချင်းဝင်ကြီးမဆူဒီကထပ်လောင်းပြောဆိုခဲ့ပါတယ်ခင်ဗျာ။